အလုံးမမင်ကပါ UK Matchday Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဆិမ့်ဥစားစီကအပြောင်းအရွှေ့အကြောင်းတွေက Breaking News တဖို့အကြောင်းပြောရင်အခုလက်ရှိမှာဒါလရှိဒါ Manchester United အသင်းကဒါတိုက်စစ်မှုအတွက်သူတို့လူရည်တီမာအသေးအနလိုက်နေတယ်သူတို့လိုက်နေတဲ့တိုက်စစ်မှုတွေအများကြီးတွေမှာအခုနောက်ဆုံးတက်တာကဒါတိုက်စစ်မှု၃ယောက်ရှိတယ်ဒီတဲမှာအခုလောလောဆယ် United က ဒီအင်တာမီလန်အသင်းရဲ့တိုက်စစ်မှုလော်တာရိုမာတီနက်စ်ကိုခေါ်ခြင်းနဲ့ဆက်ပြီးသတင်းတက်လာတယ်။26နှစ်ွယ်ရှိတဲ့အာဂျင်တီးနားတိုက်စစ်မှုကာရာတီဂုံပါအသင်းနဲ့လမ်းခွဲနိုင်ဖို့ရှိတယ်။အထူးသဖြင့်အင်တာမီလန်ကသူ့ပေါ်ကိုပေါင်တန်80တတ်မှတ်ထားတဲ့အတွက်ပြောင်းရွှေ့ခြေပေးနိုင်တဲ့အသင်းတွေကသူ့ကိုခေါ်နိုင်တယ်။ဒီအချိန်မှာမန်ချက်စတာယူနိုက်တက်အသင်းကလော်တာရိုမာတီနက်စ်ကိုစိတ်ဝင်စားတဲ့အကြောင်းသတင်းတက်လာတယ်။အဲယူနိုက်တက်ကလော်တာရိုမာတီနက်စ်ကိုစိတ်ဝင်စားတဲ့အချိန်မှာတစ်ဖက်မှာ the united shee ga ni ga ma tiao pyan pui bu kan lan bu pye lo ni de ara Ad ga do da italy treza lagazzetta dello sport ye aso ya manchester united ha ဒီလော်တာရိုမာတီနက်စ်ကိုခေါ်ယူဖို့အတွက်သူရဲ့တိုက်စင်မှုအန်တိုနီမာရှယ်ကိုအလိုက်ပေးပြီးတော့ပြောင်းရွှေ့ဈေးပေါင်တန်90လောက်တိပေးသွားဖို့ရှိတယ်လို့လဲဆိုထားတယ်။လက်ရှိရ포အရာမာရှယ်ရဲ့တန်ကြီးကပေါင်တန်၄၀လောက်ရှိပေမယ့်လော်တာရိုမာတီနက်စ်ကတန်90တန်80လောက်ရှိတယ်။ဆိုတော့အင်တာမီလန်ကထိုက်တဲ့ဈေးမျိုးရရင်ရောင်းထုတ်နိုင်မယ်ရှိတဲ့အချိန်မှာ United ဘက်ကအန်တိုနီမာရှယ်ပလပ်ပေါင်တန်၄၀ကျော်လောက်ထိ ပေးပြီးတော့ Lautaro <laughs> Martinez ကိုခေါ်နေဖို့ကမ်းလှမ်းဖို့အ திக ားကြိုးပမ်းနေရလို့ဆိုတဲ့ Inter Milan ဘက်ကလည်းအသာထိုးနိုင်နေတဲ့ကစားမကကိုချက်ချင်းပြောင်းရရင်ရောင်းထုတ်ဖို့အစီဒါပြက်တနာမရှိဘူးလို့ဆိုထားတယ်သူတို့ Lukaku တောင်ရောင်းထားတဲ့အတွက်သူတို့ဘက်ကအဲ့လောက်ပြက်တနာမရှိတော့ Lautaro <laughs> Martinez ကို Manchester United ကခေါ်ဖို့လှုပ်လာပါတယ် Anthony Martial အလိုက်ပေးပြီးပြီးတော့ပေါင်30လောက်တိတော့ရှိတယ်နောက်ထပ်တယောက်က Paulo Dybala ပါ အင်တာမီလန်ကလိ ga, i, ုတာရိုမာတီနက်စ်ကိုဆုံရှုပ်ပြီ ma, းဒီဘာလာကိုဂျူဗန်တက်စ်ကခေါ်ဖို့ကြံရွယ်နေတဲ့အချိန်မှာယူနိုက်တက်ကလေဒီဘာလာကိုလိုချင်တဲ့အခုလောလောဆယ်မှာဒီဘာလာကိုလိုချင်တာပရီးမီးယားလိဂ်မှာသုံးသိန်းရှိတယ် आर्सेनल ရဲ့နျူကာဆယ်မန်ချက်စတာယူနိုက်တက်ဒါစပယ်ကတော့ဟိုဆောဘိုင်နောငါစိတ်ဝင်စားပါမယ်နောက်ပိုင်းမှာအတန်သိမ့်ကြားတော့အချိန်မှာဒီဘာလာရဲ့အေဂျင့်ဖြစ်သူကမြောက်လက်နဲ့ကလပ်အာဆင်နယ်နဲ့ပြေးတဲ့ဘက်ကတွစ်ခဲ့တယ်။ဒါပေမဲ့ ESPN ရဲ့အဆိုအရမန်ချက်စတာယူနိုက်တက်အသင်းကလည်းဒီဘာလာကိုခေါ်နိုင်ပဲ့အခွင့်အရေးတွေအတွက်အစွမ်းကုန်ကြိုးပမ်းနေပြီးတော့ခေါ်ယူဖို့လိုနေတယ်လို့ဆိုထားတယ်။၂၆နှစ်ွယ်ရှိတဲ့အာဂျင်တီးနားတိုက်စစ်မှုကလည်း ရာတီကုံမာစာချုပ်တက်တန်ကိုစုံမှာဖြစ်လို့အသေးနဲ့လန့်ခွဲတော့မယ်အင်တာမီလန်အတင်းကတော့သူကိုရနိုင်မလို့အနည်းဆက်စုံချီနေမှရှိပေမဲ့ United Qatar 폴로티바라ကိ asa, u, are, u, ma, ma, u, pa, ia, ုအာဆင်နယ်အပြိုင်းလူနေတယ်ယူကာဆေးက폴로티바라ကိုတပတ်လောက်ကပေါနှစ်သိန်းတိပေးထားတယ်တဟာဂျူဗန်တက်စ်ပါရရှိနေတဲ့လစာထက်ပိုများတဲ့ကန်ဒမှုမျိုးကန်ရန်ထားတယ်ဒါ폴로티바라ကိုတိုင်ကလမဲ့ရတီမှာ베테마ကစား권ရမယ်ဥရောပပြိုင်ပွဲဝင်ဖို့အနေထားပါရှိနေတယ်ဒီလိုအချက်တွေကိုစဉ်းစားလျက်ရှိတယ်တေဂျာတာတို့ဒီပါလာကိုမန်ချက်စတာယူနိုက်တက်ကလည်းလိုက်နေတဲ့အကြောင်း ESPN မှာဖော်ပြထားတဲ့ United နောက်ဆုံးစိတ်ဝင်စားတဲ့သူကဒါ Darwin Núñez ဖြစ်တယ်။အားလုံးသိထားတဲ့အချိန် Banfield ကဒါ2019တုန်းက João Félix ကို Atlético Madrid ကိုရောင်းချတဲ့နှုံသားတစ်ခုသူတို့လိုချင်နေတာ။အဲတုန်းက Atlético Madrid ကို Euro 225သန်းတန်အထိပေးခဲ့ပြီးတော့ရောင်းခဲ့ရတယ်။ဆိုတော့ဒါကို João Félix ကိုရောင်းခဲ့ရတဲ့နှုံတိုင်း Darwin Núñez ကိုဒီလိုချင်နေတာ။ Banfield က22နှစ်ရွယ်ရှိတဲ့ Uruguay တိုက်စစ်ပုတော်အ タイティเน่ပြောင်းရွှေ့ခြင်းနဲ့မရပဲစန်ဂျင်တင်ပြောင်းရွှေ့ခြင်းပြီးမှသာရောင်းမလို့စူထားတယ်။ဒါဝင်နူးနက်ရဲ့လက်ရှိရောင်းဈေးကပေါင်68တန်ယူရိုတန်80နီးပါးရှိတယ်။ဒါပေမဲ့လည်းမန်ချက်စတာယူနိုက်တက်ဘက်ကသူ့ကိုအသေးအံလိုက်နေတဲ့အခြေမှာလီဗာပူးဆိုရင်လည်းသူ့ကိုစောင့်ကြည့်လေရှိတယ်။ဒါပေမဲ့ယူနိုက်တက်ကတော့လာမယ့်လိုရာတီမှာတိုက်စစ်ပိုင်းတွေဒါဝင်နူးနက်ကိုသရထားတယ်။ဆိုတော့အခုတော့စမဘော်လူဒီပါလာရဲ့ ဒီလော်တာရိုမာတီနက်စ်ရဲ့ပြီးတော့မာဒါဝီနူးနက်စ်ရဲ့ဒီ၃ယောက်ကတော့ယူနိုက်တက်ရဲ့တိုက်စစ်ပိုင်းကိုအဓိကအဥဆောင်ဖို့အတွက်ဒါသူတို့ဈေးကွက်တံမှလင့်ဖြစ်နေတာမန်ချက်စတာယူနိုက်တက်ရဲ့တိုက်စစ်မှုမာကက်ရရှိုးကလေတင်းသူကယူနိုက်တက်ကထွက်ပြီးတော့အာစနီကိုပြောင်းဖို့ဆိုတဲ့သတင်းတွေလည်းတက်နေတယ်အထူးသဖြင့်ရက်ရှ်ဖို့ကိုယူနိုက်တက်ကပေါင်55သန်းလောက်နဲ့အာစနီကိုရောင်းချသွားဖို့ရှိတယ်လို့သတင်းတွေမှာပေါ်ပြထားတယ်ဒါပေမဲ့ကျွန်တော်ဒီတော့ အာနီးပြအရီတန်ဟာကရောမာကတ်ရက်ရှ်ဘုတ်ကိုသူ့ရဲ့ပလန်နဲ့မှာထက်မလားတကယ်လို့ခရစ္စတီယာနိုရိုနယ်ဒိုကိုထက်မယ်ဆိုရင်ရေးရက်ရှ်ဘုတ်ကိုသူထဲပို့ခတ်တယ်ဒါဆိုရင်တော့သူတို့ခုနတက်တဲ့ report တွေရာမှန်ကောင်းမှန်နိုင်ပြီတော့ပေါင်55တန်ရက်ရှ်ဘုတ်လိုကစားမမျိုးပေါင်55တန်ကတန်ပေမဲ့လက်ရှိသူ့ရဲ့ဖုံရာခြေစွမ်းပြန်ပြဖို့ရုန်းကန်ရပါပဲအချိနီကြောင်းဒါအာစနယ်အသင်းကိုမန်ချက်စတာယူနိုက်တက်ကပေါင်55တန်နဲ့ရောင်းချပွဲရှိတယ်လို့ဆိုထားတယ်ဆိုတော့နိုယာဒီမာအက်ဒီရှင်ကဗာနီထွက်မယ်တစ်ဖက်ကလေ ဒီဒါမစ္စန်ဂရုလည်းမသေးကြတဲ့ချိန်မှာ United ကတော့ဒီပါလာရယ်လော်တာရိုမာတီနက်စ်နဲ့ဒါဝင်နူနက်စ်တို့အယောက်၉ကိုဒါစောင့်ကြည့်ပြီးတော့ခေါ်ပိုးလုပ်နေပြီးတော့မာကတ်ရက်ရှိုးကိုရောင်းထုတ်ပွဲရှိတယ်ဆိုပြီးသတင်းတွေမှာပေါ်ပြထားပါတယ်။ဒါပိရတ်တက်တိဘလူးမြင်းလေကုအေမီလီကိုခေါ်မมาဝင်အောင် match ချပေးကြပါလို့ဂျေဇူးတင်ပါတယ်ရေတော့ဘုံအောင်ရမြီး